ရှမ်းမြေတောင်ပိုင်းကလောမြို့နယ်အမှတ်1ခြေခံပညာထက်တန်းကျောင်းကျောင်းသားကျောင်းသူဟောင်းများ၏တတမကျေးမြောက်မျက်စရာပူဇော်ပွဲအခမ်းအနားကိုမက်လာ20ရက်နေ့နနေ့9နာရီခွဲကအဆိုပါကျောင်းရှိတေဇခမ်းမ၌ပြုလုပ်ခဲ့ကြောင်းသိရပါသည်ရှေးဦးစွာကျောင်းသားကျောင်းသူဟောင်းများကဆရာကြီးဆရာမကြီးများအားကျေးဇူးတင်ဂုဏ်ပြုတော်အဖြစ် ရစီယာပူဇော်ပွဲဖြစ်မြောက်ရေးကော်မတီနာယကဦးမျိုးတန်ဦးနှင့်ကလောမျိုးအမတ်1အခြေခံပညာထက်တန်းကျောင်းကျောင်းအုပ်ဆရာမကြီးဒေါ်နီနီထွေးတို့ကဂါရဝပြုနှုတ်ခွန်းဆက်စကားများပြောကြားခဲ့ပါသည်။အဲဒီနော်ကလောမျိုးအမတ်1အခြေခံပညာထက်တန်းကျောင်းတွင်တာဝန်ထမ်းဆောင်ခဲ့သော ဆရာကြီးဆရာမကြီးများနှင့်အသက်62နှစ်နှင့်အထက်ဆရာကြီးဆရာမကြီးတို့အားကလောမျိုးအမတ်1အခြေခံပညာထက်တန်းကျောင်းတွင်ပညာသင်ကြားခဲ့ကြသည့်ကျောင်းသားကျောင်းသူဟောင်းများကလူငွေနှင့်မတ္တရာပစ္စည်းများပေးအပ်ကဦးစောကတော့ခဲ့ကြပါသည်။ထို့နောက်ကတော့ခန်ဆရာမကြီးများကိုစား ဆရာမကြီးဒေါ်ယူပါခင်နှင့်ကတော့ခန်ဆရာကြီးများကိုစားဆရာကြီးဦးမြဆောင်တို့ကဩဝါဒစကားများနှင့်ကတော့အကျိုးများပေးခဲ့ကြပါသည်။အဲဒီနော်အသက်62နှစ်အထက်ဆရာကြီးဆရာမများကတော့ခန်ချင်းအတွက်ဆရာကြီးဆရာမကြီးများကိုစားဆရာမကြီးဒေါ်ခင်ထွေးကဩဝါဒစကားများပြောကြားခဲ့ပြီး မြတ်စရာပူဇော်ပွဲဖြစ်မြောက်ရေးကော်မတီဥပဒ္ဒထဥကျော်ဦးကကျေးဇူးတင်စကားများပြန်လည်ပြောကြားခဲ့ကကျောင်းသားကျောင်းသူများကမြတ်စရာတခြင်းဖြင့်ဂုဏ်ပြုတည်ဆောက်ရေးခန္ဓာကိုယ်ရုပ်သိမ်းခဲ့ကြောင်းသိရှိရပါသည်။ဒီသတင်းကိုတန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကလောမြို့နယ်ရုံးကကျော်ဝင်းရေးကူပေးပို့တင်ဆက်ထားတာပဲဖြစ်ပါတယ်ခင်ဗျာ။